哈利路亚！ဖျားရှင်ကောင်းမြတ်တယ်ဖျားရှင်နာမတော်တာပြီးဘုန်းကြီးပါစေဒီနေ့ပေါ့နော်ဒီမှာမိခင်များနေဖြစ်တယ်မိခင်တွေရဲ့ကိုစားပေါ့နော်မိခင်တွေရဲ့ကိုစားမိခင်တယောက်အနေနဲ့ဒီအရှိမရက်ပြီးတော့မှဖျားကောင်းမြတ်ကြောင်းဝေငှရတဲ့အခွင့်ကိုပေးတဲ့အတွက်ကြောင့်ဒီမှာရှိတဲ့ပေါ့နော်အမျိုးသမီးအဖွဲ့တွေဆရာတွေနဲ့ပေါ့နော်ဒီတန်ရှင်းသောဝိညာဉ်အခွင့်ပေးတဲ့ဖျားရဲ့နာမတာပြီးဘုန်းကြီးပါစေဆရာတွေနဲ့မိခင်တွေပေါ်မှာလည်းကောင်းကြီးပေးပါစေဆိုတော့ဒီနေ့မိခင်များနေဖြစ်တယ်ပေါ့နော်အားလုံးသိပြီးသားပဲမိခင်တွေကောင်းတယ်ပေါ့မိခင်တွေအရန်ကောင်းတယ်အခုခေတ်ဆိုပိုတော်မှ Facebook တွေမှာဆိုလူတိုင်းကကိုမိခင်ကောင်းတယ်အမေဘလို့ကောင်းတယ်အဲ့တော့ကျမတို့ပြောမှာထက်နော်လူတိုင်းကအမေကောင်းတယ်ဆိုတာတွေကိုသိပြီးကြားပြီးအမေကောင်းတယ်အဖေကောင်းတယ်ဆိုတော့ကျမဒီနေ့ပေါ့နော်မိခင်တွေကကောင်းတာဟုတ်တယ်ဒါပေမဲ့ကောင်းတဲ့မိခင်တွေကိုကျမကခွန်အားပေးခြင်းတယ်အမေတွေကောင်းတယ်ဆိုတာကိုကျမမပြောတော့ဘူးလူတိုင်းသိပြီးနော်ကြားတယ်မြင်နေကြဆိုမိခင်တွေကိုကျမခွန်အားတစ်ခုပေးခြင်းတယ်ဆိုတော့အဲ့ဒါမပြောခင်ပေါ့နော်ကျမဘာအခုနတခုပါ17နာရီခွဲနေပြီเนาะအစီအစဉ်လည်းအရန်များတယ်မိခင်ညာနေဒါပေမဲ့ဘလို့ပဲများเนาะကျမကတော့လုံးဝမရက်ဘူးစာနေလဲတစ်နှစ်မှတစ်ချိန်မိခင်ညာနေเนาะစာနေလဲဒါပဲကိုအစားရှောင်းနေတီးခံခြင်းနဲ့ပေါ့နော်တီးခံခြင်းကိုလေ့ကျင့်ကြနော်ဆိုတော့အခုနမိခင်တွေကောင်းတယ်ဖခင်တွေကောင်းမိခင်တွေကောင်းတယ်ပေါ့နော်အဖေတွေလည်းကောင်းပါဒီနေ့တော့မိခင်များနေဖြစ်တဲ့အတွက်ကြောင့်မိခင်တွေကိုပို့ပြီးတော့မှဦးစားပေးပြီးပြောမယ်ပေါ့နော်ဆိုတော့ကျွန်မဘာတစ်ခုတတိယလဲဆိုတော့ကျွန်မငယ်တုန်းပေါ့နော်ကျွန်မငယ်တုန်းကလူငယ်တုန်းပေါ့အသက်လိုမျိုး15 14 15 16 19မရင်ကျက်သေးတဲ့အရွယ်ရဆိုဒီလိုမိခင်များနေတွေဖခင်များနေတွေဆိုအထူးသဖြင့်ဖခင်များနေဆိုကျွန်မမခံစားနိုင်ဘာလို့လဲဆိုတော့လူတိုင်းကအဖေကောင်းတယ်အဖေကဘလို့လုပ်တယ်အဖေကဘာတွေကာဝယ်ပေးတယ်ဘလို့တွေပေးတယ်ပြောတယ်ကျွန်မအဖေမရှိဘူးအဖေငယ်တွေကဆုံးနေကျွန်မမမြင်ဘူးလိုက်ဘူးပေါ့နော်2နှစ်3နှစ်ဆိုတော့မမှတ်မိလိုက်ဘူးဆိုတော့အရာစိတ်တိုးတယ်အရှိမအဖေကောင်းနေတယ်ပြောတဲ့လူတွေကိုအောက်ကနေကျွန်မအရာစိတ်တိုးတယ်ဆိုတော့အဲ့ဒါပေမဲ့တနေ့ကျွန်မဘာနားလဲသွားလဲဆိုတော့အဖေမရှိပေမဲ့ဖယားသခင်ကတခြင်းတစ်ပုတ်ရှိတယ်နော် You raise me up more than I can be နေငါ့ကိုမွေးမြူလာပေးတာနေငါ့ကိုဒီမဆလာပေးတာဘယ်လိုပြောမလဲ raise us သားသမီးကိုပြုစုပြိုးထောင်လာတာပေါ့နော်နေငါ့ကိုပြုစုပြိုးထောင်ပေးလာတာကငါတက်နိုင်တဲ့အစွမ်းထက်ငါဟာငါလုံနိုင်တဲ့အစွမ်းထက်အများကြီးပိုတယ်ဟာလေလုယာဒီနေ့ကျွန်မဘာနားလဲသွားလဲဆိုတော့ဖယားသခင်ကသူလှုပ်ပေးနေတဲ့အရာကျမတို့ကိုလှုပ်ပေးနေတဲ့အရာတွေဒီကျမတို့ကိုပြုစုပြိုးထောင်ပေးနေတဲ့အရာတွေဒီကျမတို့မိခင်ဖခင်တွေလှုပ်ပေးနေတာထက်ဖခင်ကအများကြီးပိုလှုပ်ပေးနေတယ်ဟာလေလုယာဆိုတော့ဒီနေ့ဒီမှာရှိတဲ့မိခင်တွေဖခင်တွေမိခင်အနီးမှာရှိတဲ့လူတွေမိခင်အဝေးမှာရှိတဲ့လူတွေဖခင်အနီးမှာရှိတဲ့လူတွေဖခင်အဝေးမှာရှိတဲ့လူတွေဘာပဲဖြစ်ဖြစ်ကျမခွန်အားတစ်ချက်ပေးခြင်းတယ်ဟုတ်တယ်ကျမတို့မိခင်တွေဖခင်တွေကိုကျမတို့အသက်တာမှာဖခင်သခင်ပေးထားတယ်ဟာလေလုယာကျေးဇူးတော်ချီးမွမ်းစရာဖြစ်တယ်ဒါပေမဲ့ကျမတို့အသက်တာမှာကျမတို့ကိုတကယ်တမ်းဒီလိုမျိုးဒီနေ့ဒီအချိန်ထိဖြစ်အောင်လုပ်ပေးနေသောအရာသည်ဖခင်သခင်ဖြစ်တယ်ဟာလေလုယာဖယားသခင်ကကောင်းသောမိခင်ကိုပေးတယ်ကောင်းသောဖခင်ကိုပေးတယ်ဖယားသခင်ဒီကျမတို့အတွက်ကျမတို့အသက်တာကိုအကောင်းဆုံးပြင်ဆင်ပေးနေတယ်ဖျားရှင်နာမသားရေးဘုန်းကြီးပါစေဆိုတော့ဒီနေ့ကျမဘာခွန်အားတစ်ချက်ပေးခြင်းလဲဆိုတော့ကျမဖုန်းမဲသုံးမယ်နော်တကယ်လို့များကျန်းစာကိုစာအုပ်နဲ့မှမဖတ်ရင်ဝိညာဉ်တော်နဲ့မထိနိုင်ဘူးဆိုဒီလိုခံယူချက်ရှိရင်နားလည်ပေးကြပါနော်ဆိုတော့ကျမမျက်လုံးကကျမစာအုပ်နဲ့ဆိုရင်ကောင်းကောင်းမမြင်နိုင်ဘူးဖုန်းကြတော့ကျမစလုံးချဲ့ကြည့်လို့ရတယ်နော်အဲ့ဒီအတွက်ကြောင့်ဖြစ်ပါတယ်လို့ဆိုတော့ဒီနေ့ကျမဘာတစ်ချက်ခွန်အားပေးချင်တရားသူကြီးကျန်းစာထဲမှာပေါ့နော်တရားသူကြီးထဲမှာတစ်ချက်ဖတ်ချင်တယ်တရားသူကြီး3 4 5ကနေတစ်ချက်သွားမယ်တရားသူကြီးထဲမှာတရားသူကြီးကဘာဖြစ်လဲဆိုတော့ judges ပေါ့နော်အဲ့ဒီခေတ်မှာဖယားကဘယင်မရှိသေးဘူးဘယင်နေမပေါ်သေးဘူးเนาะဘယင်ဆိုတာရှောလူလက်ထက်မှာပေါ်တယ်ဘယင်နေမပေါ်သေးဘူးပြီးတဲ့အခါမှာမင်းနေဘယင်နေမရှိသေးဘူး prophet တွေလည်းမအုပ်ဆိုးတော့ဘူးအဲ့ဒီအချိန်မှာတရားသူကြီးတွေကဣသေလလူမျိုးတွေကိုအုပ်ချုပ်တယ်တရားဘာလို့လဲဆိုတော့ prophet ကြတော့ဖယားစကားကိုပြောတဲ့လူဖြစ်တယ်ဆိုတော့တရားသူကြီးတွေရဲ့အလုတ်ကဘာဖြစ်လဲဆိုတော့အဲ့ဒီအချိန်မှာဘာလို့တရားသူကြီးတွေကအုပ်ချုပ်လဲဆိုတော့ဣသေလလူမျိုးတွေရှိမှရန်သူအရန်များတဲ့အချိန်ဖြစ်တယ်သူတို့က
ကခါနန်ပြည်ထဲဝင်ပြီးတဲ့အခါမှာတောက်လျှောက်သူတို့ကရန်သူတွေအရန်များတဲ့အခါမှာဖယားသခင်ကတရားသူကြီးတွေကိုတုံးပြီးတော့မှဣသေလလူမျိုးတွေကိုအုပ်ချုပ်ခိုင်းနေဆိုတော့တရားသူကြီးတွေအလုတ်ကရန်သူတွေကိုတိုက်တယ်ဣသေလလူမျိုးတွေရဲ့ရန်သူတွေကိုတိုက်တယ်ပြီးတဲ့အခါမှာဣသေလလူမျိုးတွေကိုသူတို့ကဥဆောင်နေဆိုတော့တရားသူကြီးရဲ့ဒီရာဇဝင်ပေါ့နော်ဆိုတော့3မှာအခန်း3ထဲမှာဗာကြည့်မယ်ဆိုနောက်လူတယောက်အေဟုဒဆိုတဲ့လူရှိတယ်အဲ့ဒီအေဟုဒဆိုတဲ့လူကဘာလုပ်လဲဆိုတော့မောဘလူ1000ကိုသူတတ်ပြီးတော့မှအနှစ်40အုပ်စိုးတယ်အဲ့ဒီလူပြီးတဲ့အခါမှာအခန်းကြီး4ရောက်သွားတယ်အခန်းကြီး4ကနေ1မှာနော်အခန်းကြီး4ကနေ1မှာဘာဖြစ်သွားလဲဆိုတော့အဲ့ဒီအချိန်မှာဣသေလလူမျိုးတွေကိုအုပ်ချုပ်ပေးတဲ့လူမရှိတော့ဘူးဣသေလလူမျိုးတွေကိုအုပ်ချုပ်တဲ့လူမရှိတော့ဘူးသူတို့မှာတရားသူကြီးသူတို့ဥဆောင်မဲ့လူမရှိဘူးဥဆောင်မဲ့လူမရှိဘဲနဲ့ဖယိုဖယဲဖြစ်ပြီးတော့မှသူတို့ကိုဘသူကဣသေလလူမျိုးတွေကဘသူလက်အောက်ရောက်နေလဲဆိုတော့ဒီခါရာဘိန်ဆိုတဲ့လူပေါ့နော်ခါနန်ဘယင်ရာဘိန်ဆိုတဲ့လူရဲ့လက်အောက်ကိုရောက်သွားတယ်အဲ့ဒီလူကတန်အဲ့ဒီဘယင်ကတန်ရထား900ပိုင်နေတန်ရထား900ပိုင်ပြီးတော့မှအယံကိုရက်ဆက်ကြမ်းကြုတ်တယ်သူတို့ဣသရေလသမိုင်းမှာဒီပြန်ဖတ်မယ်ဆိုအယံရက်ဆက်ကြမ်းကြုတ်ပြီးတော့မှဣသေလလူတွေကိုအယံညင်းဆဲတယ်တဲ့ဆိုတော့ဒီဖတ်ကြည့်ရင်နော်ဒီ4မှာ4 6ခုနှစ်မှာဘာပြောလဲဆိုဣသေလလူတွေကိုအနှစ်20လုံးညင်းဆဲတယ်တဲ့သူကတအားညင်းဆဲသူအစွမ်းရှိတယ်တန်ရထား900လဲပိုင်အဲ့ဒီခါမှာဣသေလလူမျိုးတွေကမခံနိုင်တော့တဲ့ခါမှာသူတို့ဘာဖယားသခင်ကိုခေါ်တယ်တဲ့ဟာလေလုယာကျမတို့အသက်တာမှာကျမတို့မခံနိုင်တော့တဲ့အရာနှိပ်စက်ခြင်းတစ်ခုခုကျမတို့အသက်တာမှာကြီးစိုးနေပြီဆိုကျမတို့ဘာလုပ်ရမလဲဖယားသခင်ကိုခေါ်ရမယ်ဆိုတော့ဣသေလလူမျိုးတွေကဖယားသခင်ကိုခေါ်တယ်အနှစ်20လုံးညင်းဆဲခံရတဲ့ခါမှာခေါ်တဲ့အခါမှာဖယားသခင်ကဘာလုပ်လဲဆိုတော့အဲ့ဒီမှာကြည့်လို့ရှိရင် prophet မတယောက်ရှိတယ်ဒေဗရာဆိုတဲ့ prophet မတယောက်ရှိတယ်။ तू ကဘာလုပ်လဲဆိုတော့တစ်ပင်ရဲ့အောက်မှာ तू ကဒီတိုင်းပဲဖျားပြောတဲ့စကားတွေကို तू ကပြောခိုင်းတယ်။အဲ့ဒီမှာကျမတို့ကျမ်းစာဖတ်မယ်ဆိုလို့ရှိရင်နော်အခန်းကြီး4မှာအခန်းကြီး4အငယ်6မှာနော်အာနက်တာဂါယာမင်းလက်ထက်နဲ့လက်ကောက်တယ်ကြော်လိုက်မယ်နော်လမ်းမတို့သည်စိတ်ညံလျက်ခရီးသွားသောသူတို့သည်လမ်းကြားတို့၌လိုက်သွားရတယ်အဲ့ဒီအချိန်မှာဘလောက်ထိဣသေလလူမျိုးတွေကညင်းဆဲခံနေရဆိုလမ်းမတွေကတိတ်ဆိတ်နေတယ်တဲ့အဲ့ဒါပြီးတော့သူတို့ကလမ်းမတွေကတိတ်ဆိတ်စီကားမစီကားဘူးပေါ့နော်6တွေ့နေရန်သူကအရန်ညင်းဆဲလို့ဖြစ်တယ်သူတို့သွားတဲ့အခါမှာလမ်းကြားတွေကနေသွားရတယ်တဲ့ဒီလိုပုံမှန်လမ်းကသွားလို့မရဘူးဆိုတော့အဲ့ဒီအချိန်မှာခုနှစ်မှာဗာပြောဆိုဣသေလအမျိုး၌မင်းဆက်ပြတ်ပြီးတော့ငါဒေဗရသည်မပေါ်ငါသည်ဣသေလအမျိုး၌အမိမပေါ်ထုံးမိတာကိုမင်းဆက်ပြတ်လျက်ရှိတယ်တဲ့ဗမာလိုဆိုရင် तू ကနည်းနည်းငါဒေဗရနော်ဣသေလလူမျိုးရဲ့အမိမပေါ်တဲ့အချိန်ထိမင်းဆက်ပြတ်နေတယ်တဲ့ဘာကိုဆိုလိုခြင်းလဲဆိုရင် prophet Deborah သည်ဣသေလလူမျိုးတွေရဲ့အမိဖြစ်တယ်ဟာလေလုယာငါဒီဗရာတဲ့သူကသူ့ကိုသူပါပြောလဲငါဒီဗရာဣသေလအမျိုးရဲ့အမိမပေါ်ထွန်းသည့်တိုင်ဟောင်းဘာဖြစ်လဲဆိုတော့မင်းဆက်ပြတ်နေတယ်ဖယားသခင်ကဒီဗရာကိုခေါ်တယ်စကားပြောတယ်ဘာရက်ဆိုတဲ့လူရှိကိုတွားဘာရက်ကိုခေါ်ပြီးမှရန်သူကိုတိုက်ပါလို့ပြောတဲ့အခါမှာဣသေလဒီဒေဗရာကနေပြီးတော့မှဒီနော်ဒီအဘိနောင်ရဲ့သားပေါ့ဘာရက်ကိုခေါ်ပြီးတော့မှဣသေလလူမျိုးတွေကိုတိုက်ဖို့တွားတယ်ပြောတယ်အဲ့ဒီအချိန်မှာတစ်ချက်ဘာစဉ်းစားဖို့လို့လဲဆိုဒီဗရာက prophet ဖြစ်တယ်ဒါပေမဲ့ဖယားကသူ့ကိုခေါ်ပြီးမှရန်သူတွေကိုခြေမုံခိုင်းတယ်ဥဆောင်ခိုင်းတယ်အဲ့ဒီခါမှာဒေဗရာကဘာလုပ်လဲဆိုတော့ तू ကလိုက်သွားယုံပဲလိုက်သွားတာ तू ဓာမကင်ဘူးဖယားကပြောတယ်ရန်သူကိုသွားတိုက်ပါဘာရက်ကိုခေါ်ပြီးလို့ပြောပေမဲ့တကယ်တိုက်တဲ့လူကဘာရက်ဖြစ်တယ်ဒေဗရာကဘာလုပ်လဲဆိုတော့ तू ကဘေးကနေပဲလိုက်သွားတယ်ဘာရက်ကပြောတယ်နေမလိုက်ရင်ငါမသွားဘူးတဲ့အဲ့တော့ဒေဗရာကလိုက်သွားတယ်ဆိုတော့ဒေဗရာကဘာလုပ်လဲဆိုတော့ तू ကဒီတိုင်းပဲလိုက်သွားတယ်လိုက်သွားတဲ့လမ်းမှာ तू ကချီးမွမ်းသွားတယ်ဆိုတော့ကျမ်းစာမှာအဲ့ဒါကိုဘာပြောလဲဆိုရင် characteristic of the motherhood make it Deborah spirit of the Deborah ပေါ့နော် Deborah ရဲ့ prophet Deborah ရဲ့အဲ့ဒီအချိန်မှာရန်သူတွေကိုတိုက်ခိုက်တဲ့စိတ်သဘောတည်ဖျားပေးတဲ့ဝိညာဉ်သဘောတည်မိခင်တယောက်ရဲ့စိတ်သဘောဖြစ်တယ်ငါအမိဣသေလလူမျိုးရဲ့အမိလို့သူကပြောတယ်ဆိုတော့ तू ကအမိသဘောဆိုတာဘယ်လိုလဲဆိုတော့
ရန်သူတွေကိုတိုက်တဲ့အခါမှာ तू ကဓာမကင်ဘူးဘာနဲ့တိုက်လဲဆိုဖယားပေးလိုက်တဲ့ဝိညာဉ်နဲ့ तू ကတိုက်တယ်ဟာလေလုယာပြီးတဲ့အခါမှာဘာပြောလဲဆိုဘာတဲ့နောက်ကို तू လိုက်သွားပြီးတဲ့အခါမှာ तू ကတလန်းလုံးပါလို့လဲဆိုရင်ချီးမွမ်းသခြင်းဆိုတဲ့ဟာလေလုယာဒီကနေ့ကျမတို့အရောက်စီတိုင်းမိခင်တွေကိုဖယားသခင်ကဘာဝိညာဉ်ရှိစေခြင်းလဲဆိုဒီဗရာရဲ့ဝိညာဉ်ရှိစေခြင်းနဲ့ဟာလေလုယာဒီဗရာရဲ့ဝိညာဉ်ဒီမိခင်တယောက်ရဲ့ဝိညာဉ်ဖြစ်တယ်ဟာလေလုယာဣသေလလူမျိုးရဲ့အမိဖြစ်တယ်အမိတယောက်ရဲ့ဝိညာဉ်ဖြစ်တယ်ဒါကြောင့်ကျမတို့အသက်တာမှာကျမတို့မိသားစုတွေထဲမှာပဲဖြစ်အခြေအနေအခက်အခဲဘလို့နေရာမှာပဲဖြစ်ဖြောက်သွေ့နေတဲ့အရာတွေအများကြီးရှိတယ်ကြောက်လန့်ပြီးတော့မှကျမတို့တော့သွားစရာလမ်းမရှိလို့ပုံရှောင်ပြီးတော့မှလမ်းနေတဲ့သွားနေရတဲ့အခြေအနေတွေအများကြီးရှိတယ်ကျမတို့အဲ့လိုမျိုးအခက်အခဲတွေရှိတယ်ပြဿနာတွေရှိမယ်အဲ့ဒီဟာတွေကိုပြန်လဲပြီးတော့မှနော်စီကကြံဒီကျမ်းစာကိုဖတ်မယ်ဆိုရင်အနောက်မှာဒီခုနှစ်မှာဒေဘရကချီးမွမ်းစကားတွေပြောထားတယ်တချင်းဆိုတာအဲ့မှာပြောဆိုစိတ်ညံနေတဲ့လမ်းတွေဟာပြန်ပြီးတော့မှစီလာပြီတဲ့ဆိုတော့အဲ့ဒီ6တွေ့နေတဲ့အရာကျမတို့အသက်တာတွေမှာ6တွေ့နေတဲ့အသက်ကျမတို့မိသားစုတွေထဲမှာ6ကတ်နေတဲ့အရာတွေเนาะဒီလူရှေ့မှာကျမတို့မသွားရဲဘဲနဲ့လမ်းကြားကသွားနေတဲ့အရာတွေအခက်အခဲပြဿနာတွေကိုဘာလုပ်မလဲဆိုကျမတို့ဒီမိခင်တွေဒီဒေဘောရာရဲ့ဝိညာဉ်ခွန်အားမျိုးနဲ့စူတောင်းခြင်းအားဖြင့်ဝိညာဉ်ခွန်အားဖြင့်ကျမတို့ကမိသားစုကိုဥဆောင်ပေးဖို့လိုတယ်ဟာလေလုယာအငယ်ခုနှစ်မှာ9ခုနှစ်မှာဘာတွေ့ရလဲဆိုရင်ဒေဘောရာကဘာပြောလဲဆိုရင်နိုးပါဒေဘောရာ12မှာနော်နိုးပါဒေဘောရာနိုးပါတချင်းဆိုပါတဲ့အင်္ဂလိပ်လိုသူပါပြောဆို awake ထလို့လင်းလို့ဆိုတဲ့ပုံစံထတော့တချင်းဆိုပါဒေဘောရာသူ့ကိုယ်သူပြန်ခွန်အားပေးတယ်ဆိုကျမတို့မိခင်တွေဘာလုပ်ရမလဲကျမတို့ကိုယ့်ပြန်ခွန်အားပေးရမယ်ဟာလေလုယာကျမတို့မိခင်တွေအိမ်ငိုက်နေလို့မရဘူးဝိညာဉ်ရေးရမှာကျမတို့အိမ်ငိုက်နေလို့မရထပါမိသားစုတွေမှာဘာဖြစ်နေလဲကျမတို့အခြေအနေထဲမှာဘာဖြစ်နေလဲကျမတို့ဘာတွေပြဿနာဖြစ်နေလဲကျမတို့အမျိုးသားတွေအိမ်နောက်အလုပ်အကိုင်းတွေဖြစ်မလားကျမတို့ဘာနော်လူမှုရေးအမျိုးစုံရှိမယ်လူတိုင်းကသူ့ထမ်းနေတဲ့သူ့ဝင်ကျမတို့မမြင်ရဘူးလူတိုင်းကကိုဟာကိုထမ်းနေတဲ့ဝင်တုပ်ရှိတယ်ဆိုတော့အဲ့ဒီအခြေအနေတစ်ခုကြုံလာပြီဆိုကျမတို့ဘာလုပ်မလဲနိုးပါထပါကိုအားပေးပါငါတဲမှာရှိတဲ့ဒီဘောရာရဲ့ဝိညာဉ်ထလို့နော်ကျမတို့ကိုအားပေးမယ်ကိုအားပေးပြီးတော့မှကျမတို့ကဖယားအတွက်ကျမတို့ဥဆောင်မယ်ကျမတို့အမျိုးသမီးတွေကဓားကင်စရာမလိုဘူးရန်ဖြစ်သိတယ်မလားကျမတို့ခွန်အားနေတယ်ဆိုပြီးမှကျမတို့ဓားကင်ဒုတ်ကင်ရန်နေဖြစ်ပြီးကျမတို့ရဲ့အောင်ပွဲကိုယူနေစရာမလိုကျမတို့ယူရမယ့်အောင်ပွဲဒီဝိညာဉ်အားဖြင့်ဖြစ်တယ်ဟာလေလုယာဆူတောင်းခြင်းအားဖြင့်ချီးမွမ်းခြင်းအားဖြင့်ဝိညာဉ်တော်အားဖြင့်ကျမတို့ဒီဥဆောင်မယ်ဟာလေလုယာဆိုတော့အဲ့ဒီမှာကျမတစ်ချက်ပါပြောချင်လဲဆိုခရစ်တော်အားဖြစ်ပေါ့နော်အဲ့ဒါကနောက်တစ်ခုကကျမပါပြောချင်လဲဆိုဖယားသခင်ကအမျိုးသမီးတွေမိခင်တွေပေါ်မှာအင်မတန်ကောင်းတဲ့ဖယားဖြစ်တယ်ဟာလေလုယာကျမဒါကိုသိလာအရင်တော့ဆိုရင်တော့အမျိုးသမီးဆိုဘာဖြစ်တယ်ညာဖြစ်တယ်ဆိုစိတ်နှောက်ယှက်ဖြစ်ရတဲ့အရာတွေရှိတယ်ဒါပေမဲ့ဖယားသခင်ကအမျိုးသမီးတွေကိုဘယ်လောက်ထိချစ်လဲဆိုတာမိခင်တွေကိုဘယ်လောက်ထိချစ်လဲဆိုတာနားလည်လာတဲ့အခါမှာကျမမိခင်တယောက်ဖြစ်တာကိုဂုဏ်ယူလာတယ်ဟာလေလုယာအမျိုးသမီးတယောက်ဖြစ်တာကိုဂုဏ်ယူလာတယ်ဘာဖြစ်လို့လဲဆိုဖယားသခင်ကနော်လူယောက်ျားနဲ့မိန်းမကိုဖန်ဆင်းတဲ့အခါမှာအမျိုးသမီးကဘာဖြစ်လဲဆိုတော့နံရိုးကနေဖန်ဆင်းတယ်ဖန်ဆင်းတဲ့အတွက်ကြောင့်ကျမတို့အမျိုးသားနဲ့အမျိုးသမီးကဘာကွာလဲဆိုခွန်အားအယံကွာတယ်အမျိုးသားမှာနံရိုးတွေအများကြီးရှိတယ်လူတစ်ကိုယ်လုံးရှိတယ်ဒါပေမဲ့အမျိုးသမီးကနံရိုးလေးတစ်ခုပဲဖြစ်တယ်ဟုတ်တယ်နော်အားနေတယ်လူအနေနဲ့အားနေတယ်ဆိုတော့ဖယားသခင်ကပြီးတဲ့အခါမှာကျမတို့ကိုရိုးခွဲပေးထားတယ်အမျိုးသားတွေရဲ့ရိုးနဲ့အမျိုးသမီးရိုးခွဲပေးထားတယ်ဘာခွဲပေးထားလဲဆိုတော့အာရနဲ့အေဝအပြစ်လုပ်ပြီးတဲ့အခါမှာဖယားကဘာပြောလိုက်လဲဆိုတော့အေဝနင်ကတားမွေးပြီးတော့မှပင်ပန်းခြင်းခံရမယ်နော်ယောက်ျားကိုဘာပြောလဲအာဒံကိုနင်ကနဖူးကကျွေးခြေမကြတဲ့ဒီအလုံးလုံးရမယ်တဲ့ဖယားကဘာခွဲပေးလိုက်လဲဆိုတော့အမျိုးသမီးကသားသမီးကိုစောင့်ရှောက်မယ်အိမ်တွင်းကိုစောင့်ရှောက်မယ်ဆိုတော့အမျိုးသားတွေကဘာလုပ်လဲအပြစ်မှအလုံးလုံးရမယ်ပတ်စံရှာရမယ်နော်အလုံးလုံးကမိသားစုကိုထောက်ပံ့ရမယ်ဒါသူတို့တာဝန်ပဲဆိုတော့အဲ့ဒါကဟိုအမျိုးသမီးကဘာဖြစ်လို့အမျိုးသားကဘာဖြစ်ဒါတွေညင်းဖို့တော့မဟုတ်ဘူးညင်းကျင်တဲ့လူလည်းရှိမယ်နော်ဒါပေမဲ့ဖယားကအခုနောက်လို့အယိုးလေးတစ်ခုနဲ့ပဲလှုပ်ထားတဲ့အတွက်ကြောင့်အပြင်ကပင်ပန်း
နဖူးကကျွေးခြေမကြမဲ့အရာကိုအမျိုးသားကိုပေးတယ်အဲ့ဒီတာဝန်ကိုအမျိုးသမီးကိုကြတော့ဖယားကဘာဖြစ်လဲသားသမီးတွေအတွက်မိသားစုတွေအတွက်စိတ်ချတဲ့အတွက်ကြောင့်မလို့အဲ့ဒီတာဝန်ကိုပေးတယ်ဟာလေလုယာဆိုတော့ကျမတို့ကြည့်မယ်ဆိုရင်အခုနောက်လို့ပေါ့နော်အမျိုးသမီးတွေကအိမ်မှာသားသမီးသားစုစောင့်ရှောက်တဲ့ခလေးမွေးတယ်အချို့ခလေးအငယ်ရှိတဲ့မိခင်တွေဆိုဘာဖြစ်လဲအပြင်မှာအလုပ်ထွက်လုံနိုင်ခြင်းမှထွက်လုံမယ်ဆိုတော့အဲ့ဒီအခါမှာကျမတို့ဘာဖြစ်လဲဆိုငွေရေးကြေးရေးအားဖြင့်ကျမတို့ရဲ့ခင်မွန်းတယ်တွေကိုမိခိုရတဲ့အချိန်ရှိတယ်ဟုတ်တယ်နော်ငွေရေးကြေးအားဖြင့်အမျိုးသားတွေကိုမိခိုရတဲ့အချိန်ရှိမယ်ဆိုတော့အခုနောက်လို့ခွန်အားချင်းကွာတယ်ခွန်အားချင်းကွာတဲ့အတွက်ကြောင့်မို့လို့ကျမတို့ကဒီလောက်ကင်တဲ့အရာတွေအမျိုးသားတွေကရှေ့ထွက်ပြီးမှစစ်တိုက်ချင်တိုက်မယ်ကျမတို့ကစစ်မတိုက်ဘူးဆိုတော့ဖယားခန့်ထားတဲ့အရာကိုကျမတို့ကိုယ်တာဝန်ကိုကျေဖို့ပဲဖြစ်တယ်ဟာလေလုယာဆိုတော့အဲ့ဒီဟာဒါပေမဲ့ဖယားသခင်ကဘလောက်အထိလူတွေအပေါ်မှာကောင်းလဲဆိုရင်ကျမ်းစာထဲမှာဗာပြောလဲနော်ဒီကျမ်းချက်မှာဖယားသခင်ဒီတဲ့နှစ်ကော1:22မှာဝိညာဉ်တော်ကိုစယံအဖြစ်ပေးတယ်တဲ့ဟာလေလုယာကျမ်းစာမှာဝိညာဉ်တော်ကိုယောက်ျားတွေကိုပေးတယ်လို့မပြောဘူးဝိညာဉ်တော်ကိုမိန်းမတွေကိုပေးတယ်လို့မပြောဝိညာဉ်တော်ကိုအဖေကိုပေးတယ်အမေကိုပေးတယ်ဘသူကိုဘလောက်ခွဲပေးတယ်ဘာညာလုံးဝဝိညာဉ်တော်ကိုလူတိုင်းကိုစယံအဖြစ်ပေးတယ်ဟာလေလုယာကြောင့်ဝိညာဉ်ရေးရာမှာမိခင်တွေသည်ကျမတို့သည်ဖယားသခင်သူများနဲ့ဒန်းတူเนาะကျမတို့ဒန်းတူရပြီးသားဖြစ်အဲကြောင့်ဝိညာဉ်ရေးရာမှာကျမတို့ဒီဘာဖြစ်တယ်လေကျမတို့မိသားစုတွေမှာဝိညာဉ်ရေးရာနဲ့ကျမတို့မိခိုတော်သူမဟုတ်ဘူးဟာလေလုယာဖျားရှင်အရန်ကောင်းတယ်မိခင်တွေဒီအမျိုးသမီးတွေဒီငွေရေးကြေးအဖြစ်ခင်မွန်းတယ်ကိုမိခိုမယ်ကျမတို့မိသားစုအကိုအမမိဘမိခိုနေဒါပေမဲ့ခွန်အားအရာမှာကျမတို့ဒီမိကိုမယ်ဒါပေမဲ့ဝိညာဉ်ရေးရာမှာဖယားသခင်ဒီအရောက်စီတိုင်းကိုစယံအဖြစ်ပေးထားတယ်ဟာလေလုယာဆိုတော့ဝိညာဉ်ရေးရာမှာကျမတို့เนาะကျမတို့ခင်မွန်းတယ်တွေပဲဖြစ်ဖြစ်ခင်မွန်းတယ်တွေကကျမတို့အမျိုးသမီးတွေကိုပဲဖြစ်ဖြစ်ကျမတို့လိုအပ်ချက်ရှိသည့်အတိုင်းကျမတို့ဒီဘာဖြစ်လဲပဲ့ပြင်နိုင်တယ်ဥဆောင်နိုင်တယ်အကြံပေးနိုင်တယ်ဟာလေလုယာအဲ့ဒါကကျမတို့ဘယ်လိုပြောမလဲเนาะအမျိုးဥပမာတယောက်ယောက်ကိုရည်ရွယ်ပြီးပြောသလိုဖြစ်မှာလဲဆိုတယ်ဖယားအလိုနဲ့မညီတဲ့အရာကိုလုံနေတဲ့သူဖယားစကားနားမထောင်တဲ့သူရှိကျမတို့ဒီဘာဖြစ်လဲဖယားသခင်မကြိုက်ဘူးဆိုတာကိုပြောခွင့်ရှိတဲ့အမျိုးသမီးတွေနော်ဆိုတော့ဒါကကျမတို့ဖယားမကြိုက်တာဒါဖြစ်တယ်ကျမတို့ဝိညာဉ်ရေးရာအဖြစ်အကြံပေးလို့ရတယ်အဲ့ဒါကအမျိုးသားကိုမနာခံတာလည်းမဟုတ်ဘူးအမျိုးသားကိုမနာခံပြီးတော့မှဆရာလောက်တာလေဘာဖြစ်လို့ဆိုကျမ်းစာမှာဘာပြောတာလဲဝိညာဉ်တော်ကအားလုံးကိုတလုံးတဝတညီတညွတ်သေးဝိညာဉ်တော်ရဲ့ခွန်အားပေးထားတယ်ဟာလေလုယာဆိုတော့အမျိုးသမီးတွေဝိညာဉ်ရေးရာအဖြစ်ခိုင်ခန့်ဖို့အတွက်ဒီကနေ့ကျွန်မခွန်အားတစ်ချက်ပေးခြင်းနဲ့နောက်ပြီးတော့မှဝိညာဉ်ရေးရာမှာကျွန်တော်တို့ဘာဖြစ်လဲဆိုရင်နော်ဝိညာဉ်တော်ကဖယားယုံကြည်ခြင်းဝိညာဉ်တော်ကိုဝိညာဉ်တော်ကြောင့်ကျွန်တော်တို့ယုံကြည်ခြင်းဖယားသခင်၌ခိုင်ခန့်ဖို့ပေါ့နော်ခွန်အားရှိဖို့ကျွန်မခွန်အားပေးခြင်းလေဆိုဖယားသခင်၌အမျိုးသမီးတွေကကျွန်တော်တို့ strong ဖြစ်ဖို့လိုတယ်ကျွန်တော်တို့ကလောကကြီးကကျမတို့ဘာတတ်မှတ်မိခင်တွေကိုဘလို့တတ်မှတ်ထားလဲဆိုအားနေတယ်စကားပြောရင်တော့ချိုလေးနဲ့တိုးတိုးလေးပြောမှမိမပီတာတာเนาะအဲ့လိုမျိုးပေါ့ဆိုတော့ကျမတို့တတ်မှတ်ထားပြီးသားဖြစ်တယ်ဒါပေမဲ့အဲ့ဒီအခြေအနေမှာကျမတို့ကကိုငါကအားနေပါလားငါကခွန်အားနေပါလားဆိုဖြစ်သွားတယ်ဒါပေမဲ့ကျမတို့ဘယ်နေရာမှာပဲအားနေဘုရားသခင်ကအယိုးလေးနဲ့ပဲလှုပ်ထားတဲ့အတွက်ကြောင့်ဘလို့ပဲအားနေပေါ့เนาะဆိုတော့ကျမတို့ယုံကြည်ခြင်းမှာတော့ကျမတို့အားကြီးဖို့ရကျမခွန်အားပေးခြင်းနဲ့ဟာလေလုယာဆိုတော့ယုံကြည်ခြင်းမှာကျမတို့ဘယ်လိုမျိုးခွန်အားကြီးဖို့လိုအပ်တယ်လဲဆိုအခုနဝိညာဉ်ရေးရာအားဖြင့်ကျမတို့ကဥဆောင်မယ်ဆိုရင်ယုံကြည်ခြင်းကအရန်အရေးကြီးတယ်ယုံကြည်ခြင်းကျမတို့ရှိမှမရှိဘဲနဲ့အမြင့်ကောင်းမတွေ့ဘဲနဲ့ဝိညာဉ်ရေးရာမှာကျမတို့ဒီမကြီးထွားဘူးဝိညာဉ်ရေးရာမှာဥမဆောင်နိုင်ဘူးဟာလေလုယာဆိုတော့ဝိညာဉ်ရေးရာမှာကျမတို့ကြီးထွားဖို့အရန်လိုအပ်တယ်ကျမ်းစာထဲမှာနော်ဘာပြောထားလဲဆိုရင်တခင်ယေရှုကယုံကြည်ခြင်းကိုဘာနဲ့ခိုင်းနိုင်လဲဆိုရင်အစိတ်နဲ့နှိုင်းထားတယ်အားလုံးသိပြီးသားเนาะမုံညင်းစိတ်ကဲသို့ယုံရင်တောင်ကြီးကိုရွှေ့မယ်ဆိုတော့အစိတ်ဆိုတဲ့သဘာဝကဘာဖြစ်လဲဆိုတော့ဒီမှာရှိတဲ့လူတွေเนาะအပင်ဆိုင်တဲ့လူတွေဆိုသိမယ်အစိတ်ဆိုတဲ့သဘာဝကကြီးထွားလာတယ်เนาะအစိတ်သေးသေးလေးကနေကြီးလာတယ်အပင်တွေပေါက်လာတယ်အသီးတွေသီးတယ်နောက်တစ်ခုကဘာရှိလဲဆိုယုံကြည်အကြောင်းယုံကြည်ခြင်းသည်ကြီးထွားလာဖို့လိုအပ်တယ်ဟာလေလုယာ
ပေးပြီးသားရှိပြီးသားကြီးကိုဒီတိုင်းပဲရှိတာကိုသုံးပြီးကုံသွားတာမျိုးလုပ်ရတဲ့အရာမဟုတ်ဘူးယုံကြည်ခြင်းဆိုတာကကျွန်တော်တို့ကြီးထွားလောင်လုပ်ဖို့လိုတယ်ဟာလေလုယာပြီးတော့ယုံကြည်ဒီအစစ်ရဲ့သဘောတဘာဝအစစ်ကိုဘာဖြစ်လို့အစစ်နဲ့ခိုင်းနိုင်လဲဆိုရင်နော်ယုံကြည်ခြင်းကိုအစစ်နဲ့ခိုင်းနိုင်အစစ်ဆိုတာဘယ်တော့မှအလင်းထဲမှာအပင်မပေါက်ဘူးအစစ်တွေကိုအလင်းထဲမှာထားကြည့်လိုက်နေရအောင်မှာတည်သွားမယ်လုံးဝအပင်မပေါက်ဒါပေမဲ့အစစ်ကဘာမှအပင်ပေါက်လဲဆိုရင်မြေကြီးတဲ့မြုပ်လိုက်တဲ့အခါမှာအပင်ပေါက်လာတယ်ဟာလေလုယာအမှောင်ရှိမှအပင်ပေါက်တယ်ဆိုတော့ယုံကြည်ခြင်းဆိုတာကျမတို့အသက်တာမှာအမှောင်ဆိုတာဘာဖြစ်လဲဆိုတော့ပြဿနာတွေဖြစ်တတ်တယ်ပြဿနာတွေလည်းဖြစ်တတ်တယ်ဘာလို့ဖယားသခင်ကကျမတို့အသက်တာမှာရှိတဲ့ယုံကြည်ခြင်းတွေကြီးထွားဖို့ရာအတွက်ဖယားသခင်ကကျမတို့ကိုမြေကြီးတဲ့ကိုခဏခဏထည့်တယ်ဟာလေလုယာပြဿနာတွေကြုံမယ်ဘာဖြစ်လို့ကြုံလဲဖယားသခင်ကကျမတို့ရဲ့ယုံကြည်ခြင်းကိုကြီးထွားစေခြင်းနဲ့ဟာလေလုယာဆိုတော့ပြဿနာကိုမကြောက်ပါနဲ့အမှောင်ကိုလုံးဝမကြောက်ပါနဲ့ပြဿနာဆိုတာဒီအခက်အခဲဆိုတာဒီဖယားသခင်ကကျမတို့အသက်တာမှာယုံကြည်ခြင်းကြီးထွားလာဖို့ရလေ့ကျင့်ခန်းလုပ်ပေးတဲ့အရာဖြစ်တယ်ဟာလေလုယာဆိုတော့နော်ဒါပေမဲ့ယုံကြည်ခြင်းဒီတော့ James ပေါ့နော် James 26မှာဗာပြောလဲဆိုရင်ယုံကြည်ခြင်းfaith without word is dead အကျင့်မပါတဲ့ယုံကြည်ခြင်းကအတည်ဖြစ်တယ်တဲ့အခုနပြောသလိုပေါ့နော်ယုံကြည်ခြင်းကျမတို့ရှိပြီဆိုရင်အဲ့ဒီယုံကြည်ခြင်းကိုကျမတို့ကလိုက်လျှောက်ပြီးတော့မှကြီးထွားအောင်လုပ်ဖို့လိုအပ်တယ်တတ်သိပြဖို့လိုတယ်ယုံကြည်တယ်ဆိုထိုင်နေပြီးတော့မှအိုးဘာမှလည်းဖြစ်မလာဘူးဆိုပြီးမှစိတ်သက်ကြဖို့အတွက်ဖယားကကျမတို့ကိုထားထားပြီးတာမဟုတ်ဘူးယုံကြည်ခြင်းကိုပေးထားပြီးဆိုအဲ့ဒီယုံကြည်ခြင်းကိုအစစ်ကဲသို့ကြီးထွားနေဖို့ရအလိုရှိတဲ့ဖယားဖြစ်တယ်ဟာလေလုယာဆိုတော့ယုံကြည်ခြင်းကိုတိုးပွားမယ်အဲ့ဒီအခါမှာနော်အစစ်ကိုယ့်ရဲ့ယုံကြည်ခြင်းနောက်တစ်ခုကျွန်မဘာပြောချင်လဲဆိုအဲ့ကြောင့်ပြဿနာတွေကြုံနေအခက်အခဲတွေကြုံနေစကားဒါကကျွန်မတို့ယုံကြည်ခြင်းပြတ်ပြီးမှလဲသွားဖို့မဟုတ်ဘူးကျမ်းစာမှာဘာပြောထားလဲဆိုရင်စေးသမားသည်တမားတော်ကိုအလိုရှိတယ်နာတော်သူပဲတမားတော်ကိုအလိုရှိတယ်မနာတဲ့လူကအလိုတော့မရှိဘူးအဲ့ဒါကြောင့်မို့လို့ကျမတို့အသက်တာမှာအနာတွေဖြစ်လာပြီးဆိုရင်ဝမ်းနည်းစရာတွေဖြစ်လာပြီးဆိုရင်စေးသမားကိုရှာဖို့ပဲဖြစ်တယ်ဟာလေလုယာစေးသမားကိုရှာမယ်ခရစ်တော်ကိုရှာမယ်နော်ခရစ်တော်ကိုရှာမယ်အဲ့ဒီအခါမှာဘာဖြစ်လဲကျမတို့အနာတွေကပျောက်သွားတဲ့အခါမှာယုံကြည်ခြင်းကပြုစုပျိုးထောင်ပြီးသားဖြစ်သွားတယ်ဟာလေလုယာအခက်အခဲမရှိဘဲနဲ့ဖယားသခင်ကောင်းမြတ်တယ်ဆိုတဲ့တတ်သိခံချက်ကျမတို့မထွက်နိုင်ဘူးဟာလေလုယာပြဿနာမရှိဘဲနဲ့ဒီပြဿနာတွေကနေဖယားသခင်ဘလို့ကဲနှုတ်သွားတယ်ဆိုတဲ့တတ်သိခံချက်ကျမတို့မှမရှိနိုင်ဘူးအဲ့ဒါကြောင့်မို့လို့ပေါ့နော်ယုံကြည်ခြင်းဆိုတာကကျမတို့ကြီးထွားအောင်လုပ်ရမယ်ပြီးတဲ့အခါမှာပြဿနာကိုကျမတို့ကြောက်စရာမလိုဘူးယုံကြည်ခြင်းတိုးပွားဖို့ဖယားလုပ်ပေးတဲ့အရာဖြစ်တယ်ဆိုတော့နောက်တစ်ခုကကျမဘာပြောချင်လဲဆိုရင်ကျမတို့ရဲ့ယုံကြည်ခြင်းအတိုင်းအတာသည်ကျမတို့ဖယားကိုဘလို့မြင်လဲဆိုတဲ့ဖယားကိုဘလို့သိလဲဆိုတဲ့အတိုင်းအတာဖြစ်တယ်ဟာလေလုယာလူတစ်ယောက်ရဲ့ယုံကြည်ခြင်းကအဲ့ဒီလူရဲ့ဖယားကိုသိတဲ့အတိုင်းအတာပဲဖြစ်တယ်ဟာလေလုယာဖယားအယံကောင်းမြတ်တယ်ဖယားအယံကြီးမြတ်တယ်လို့ယုံတဲ့လူကကြီးမားတဲ့ယုံကြည်ခြင်းရှိတယ်ဖယားဖြစ်ပါမလားဖယားလှုပ်ပေးပါမလားဖယားတတ်နိုင်ပါမလားဆိုပြီးတော့မှခံယူချက်ရှိတဲ့သူအတွက်ဖယားကသူသိတဲ့ဖယားကတေးသေးလေးပဲဖြစ်တယ်ဆိုတော့ဖယားသခင်ကိုကျမတို့ကဖယားအယံကောင်းမြတ်ကြောင်းဖယားဘလောက်ထိကောင်းမြတ်ကြောင်းဖယားဘလောက်အထိကျမတို့အသက်တာမှာကောင်းတာတွေကိုလှုပ်ပေးနေကြောင်းကျမတို့သိဖို့လိုအပ်တယ်အဲ့ဒါမှကျမတို့ရဲ့ယုံကြည်ခြင်းကတိုးပွားလာမှာဖြစ်အဲ့ဒါကြောင့်လေကျမတို့တွေကဒီနေ့ဒီအချိန်ထိပြဿနာတွေအခက်အခဲတွေကြားမှာရှိနေရတော့ဖြစ်တယ်ဟာလေလုယာဆိုတော့နောက်တစ်ခုကျွန်မဗာပြောချင်လဲဆိုရင်နော်ဖယားဆုတောင်းမှာအခုနဲ့ယုံကြည်ခြင်းကိုတိုးပွားစေပါအစစ်ကဲသို့နော်တိုးပွားစေပါအခက်အခဲပြဿနာကိုမကြောက်နဲ့ဖယားနဲ့သွားပါနောက်တစ်ခုကဆုတောင်းပါဘာဖြစ်လို့ဆုတောင်းပါလို့ပြောချင်လဲဆိုလို့ရှိရင်ဆုတောင်းနေတဲ့လူတွေကိုဖယားရှာနေတယ်ဟာလေလုယာဆူတောင်းနေတဲ့မိခင်တွေကိုဖျားရှာနေတယ်ဟာလေလုယာကျမတို့ဒီ First Samuel နော် First Samuel မှာကြည့်မယ် First Samuel မှာFirst Samuel နှစ်ပြီးတော့နှစ်ကနေ21အထိကဟာနာအကြောင်းဖြစ်တယ်ဟာနာကဘာဖြစ်လဲအားလုံးသိတယ်ခလေးမရဘူးခလေးမရတဲ့အခါမှာသူကဖျားရှိမှဆူတောင်းနေတဲ့
ဟာနာရဲ့အချိန်ကိုကြည့်မယ်အဲ့ဒီ first Samuel အချိန်ကဘယ်အချိန်လဲဆိုတော့အဲ့ဒီဟာနာမတိုင်ခင်မှာဆာမွေမတိုင်ခင်မှာဘယ်အချိန်ဖြစ်လဲဆိုတော့ဒီ BC ပေါ့နော်1150နဲ့1130အချိန်ဖြစ်တယ်အဲ့ဒီအချိန်ကရှန်ဆုံကဣသရေလလူမျိုးတွေကိုအုပ်ချုပ်တဲ့အချိန်ဖြစ်တယ်1130အထိရှန်ဆုံကိုဖယားကနော်ရွေးပြီးတော့မှဖယားကသူ့ကိုရှန်တခြားဣသရေလလူမျိုးတွေရန်သူတွေကိုတိုက်ခိုင်းနေပေါ့ဒါပေမဲ့ရှန်ဆုံမရှိတော့တဲ့အချိန်မှာဘာဖြစ်လဲဆိုတော့သူတို့ရှိမှာအုပ်ချုပ်တဲ့လူမရှိတော့ဘူးဣသရေလလူမျိုးတွေရှိမှာ1130မှာဒီဂျူးသမိုင်းပေါ့နော်1130မှာဣသရေလလူမျိုးတွေကိုအုပ်ချုပ်တဲ့သူမရှိတော့ဘူးမရှိတော့တဲ့အခါမှာဘာမှအုပ်ချုပ်တဲ့လူမရှိမှာဘယ်သူတွေရှိသေးလဲဆိုတော့ယစ်ပရောဟိတ်တွေရှိတယ်ဒါပေမဲ့ယစ်ပရောဟိတ်တွေဒီအဲ့ဒီမှာတခုသိထားဖို့ကယစ်ပရောဟိတ်တိုင်းဒီဖျားစကားပြောတော်သူမဟုတ်ဘူးယစ်ပရောဟိတ်တွေဒီဖျားရဲ့အလုပ်ကိုလုပ်တယ်အလေးအကျင့်အကြံအပြစ်လာဖြေမယ်လုပ်ပေးတယ်လုပ်တယ်ဒါပေမဲ့ဖျားဒီသူစကားပြောတဲ့သူတွေကိုရွေးပြီးမှစကားပြောတယ်ကျမ်းစာထဲမှာဟာလေလုယာကျွန်မဓမ္မဟောင်းကျမ်းကိုဖတ်ရင်အရာပျော်တယ်အရာကြိုက်တယ်သဘောကျတယ်ဘာလို့ဓမ္မသစ်ဒီထုတ်တယ်ကျမတို့ခရစ်တော်ရဲ့ကျေးဇူးတော်ခရစ်တော်ရဲ့မဆခြင်းဒါယုံကြည်ခြင်းเนาะအကျင့်ပိုင်းတွေဒါတွေကိုကျမတို့လိုက်လျှောက်ဖို့ရအတွက်ကျမတို့အတွက်ခွန်အားရစရာဒါပေမဲ့ဓမ္မဟောင်းကိုလေ့လာတဲ့အခါမှာဖတ်တဲ့အခါမှာဖယားသခင်ရဲ့ချစ်ချင်းမြတ်တာနဲ့ဖယားရဲ့အလေးအကျင့်အကြံတွေကိုကျမတို့အယံသိရတယ်ဆိုတော့ဓမ္မဟောင်းကဖယားသခင်ရဲ့စိတ်သဘောတော်ကိုကျမတို့နားလည်ဖို့ရပေါ့เนาะဖြစ်တယ်ဆိုတော့ရှန်ဆုံမရှိတော့တဲ့အချိန်မှာအေလီကယစ်ပရောဟိတ်လုပ်တဲ့အချိန်ဖြစ်တယ်အဲ့ဒီအချိန်မှာဖယားသခင်ကငါရှန်ဆုံလည်းမရှိတော့ဘူးเนาะရှန်ဆုံလည်းမရှိတော့ဘူးဒါပေမဲ့သူစကားပြောဖို့အတွက်သူကလိုတယ်ဣတိလာလူမျိုးတွေကိုသူ့စကားကိုပြောပေးမဲ့လူကိုသူကရှာတယ်အဲ့ဒီအချိန်မှာသူဘဒုကိုတွေ့လဲဆိုဟာနာကိုတွေ့တယ်ဟာလေလုယာဟာနာဘာလုံးနေလဲဆူတောင်းနေတယ်ဟာလေလုယာဖယားရှင်သားပေးပါဒီသားကိုကိုရောကိုပြန်ပေးမယ်လို့သူပြောတယ်ဟာလေလုယာဒီကနေ့ဖယားသခင်ဒီဆူတောင်းတဲ့မိခင်တွေကိုရှာနေတယ်ဆူတောင်းတဲ့သူတွေကိုရှာနေဒီနေ့မိခင်တွေကျွန်မအားပေးခြင်းတယ်ကျမတို့သားသမီးတွေကျမတို့ထင်သလိုတွေလောလောဆယ်မှာမဖြစ်နိုင်ဘူးဒါပေမဲ့ဖယားကဘာပြောပြီးသားမိခင်တွေဂတိပေးထားပြီးသားပဲတင်းရဲ့အမျိုးအနွယ်ကိုငါကောင်းကြီးပေးမယ်ဟာလေလုယာကျမတို့မျက်စိရှေ့မှာကျမတို့ရဲ့သားသမီးတွေဒီကျမတို့ထင်သလိုစိတ်တိုင်းကြမဖြစ်ပေမဲ့ဖယားဒီသူ့ရဲ့ဂတိကိုအဆုံးထိလုပ်မှာဖြစ်တယ်ဟာလေလုယာဘယ်တော့မှစိတ်တမ်းမကြပါငါသားလေးကငါထင်တယ်လို့မဟုတ်ငါသမီးကငါထင်တယ်လို့မဟုတ်ဘူးဆိုပြီးတော့မှဘယ်တော့မှစိတ်မပြတ်ပါနဲ့ဖယားရဲ့ဂတိတော်ရှိတယ်ဖယားကအဆုံးထိကောင်းကြီးပေးမယ်ဖယားဖြစ်တယ်ကိုယ့်ရဲ့သားသမီးမှမဟုတ်ဘူး generation by generation ကဘာဆုံးတဲ့အထိကောင်းကြီးပေးမယ်ဖယားဖြစ်တယ်ဟာလေလုယာဆိုဒီကနေ့ကျမတို့ကောင်းကြီးရနေသည်ဂျင်းသည်ကျမတို့ရဲ့ဘိုးဘွားတွေရဲ့ယုံကြည်ခြင်းကြောင့်လည်းဟုတ်တယ်နော်ဆိုတော့ကျမတို့ရဲ့ယုံကြည်ခြင်းသည်ကျမတို့ရဲ့တားစင်မြေဆက်အထိသွားမှာဖြစ်တယ်ဆိုတော့ဘယ်တော့မှစိတ်တက်မကြပါနဲ့ဆူတောင်းပါဖယားသခင်သည်ဆူတောင်းတဲ့မိခင်တွေကိုရှာနေတယ်ဟာလေလုယာဆိုတော့မိခင်တွေကျမဘာအခွန်အားပေးခြင်းလဲဆိုဒီဘောရာရဲ့ prophet ဒီဘောရာရဲ့ဝိညာဉ်သဘောရှိပါဝိညာဉ်ရေးရာမှာ prophet Deborah ရဲ့ဝိညာဉ်သဘောရှိပြီးတော့မှမိသားစုကိုဦးဆောင်ပါဟာလေလုယာဟာနာကဲတော့ဆူတောင်းတဲ့မိခင်ဖြစ်ပါဟာလေလုယာဆိုဘယ်တော့မှကျမတို့မိသားစုတွေထဲမှာပြဿနာအခက်အခဲဆိုတာကကြုံပေမဲ့အဆုံးမှာဘယ်တော့မှမဆုံးရှုံးဘူးဟာလေလုယာကျမတခုပြောချင်တယ်နော်ဆူတောင်းတာကိုအများစုကအမျိုးသမီးတွေရဲ့တာဝန်လို့လည်းထင်တတ်တယ်ကြုံတုံးပေါ့အမေဆူတောင်းပေးလို့ဆူတောင်းပါအမျိုးသားတွေကမိခင်တွေရဲ့တာဝန်အမျိုးသမီးတွေတာဝန်လို့ထင်တယ်တခါတည်းကလေးတွေတကူကူပြင်းနင်ကောင်းကောင်းဆူမတောင်းဘူးလားလို့သူတို့အရင်ပြောတာဟုတ်တယ်နော်ကလေးတွေကိုဆူမတောင်းပေးဘူးလားလို့သူတို့အရင်ပြောချင်ပြောမယ်ဒါပေမဲ့ကျမ်းစာထဲမှာကျမတို့ဘာကြည့်မလဲဆိုရင်အာဗြဟံအကြောင်းကြည့်မယ်အာဗြဟံနဲ့အိဇက်အာဗြဟံကသားမရဘူးသားသမီးမရဘူးမရတဲ့အခါမှာဖယားကသူ့ကိုဘာပြောလဲငါပေးမယ်လို့ပြောပြီးနှစ်တည်းအကြာကြီးခလေးမရတဲ့အခါမှာအာဗြဟံကဘာဖြစ်လဲ
ယုံကြည်ခြင်းကရင်းရိုင်သွားတယ်တခါလေကျမတို့အသက်တော်မှာတစ်ခုခုကိုကျမတို့စောင့်မျှော်နေတဲ့အခါမှာဂတိတော်တွေရှိတယ်ပေးမယ်ကျမ်းစာတစ်ခုလုံးကဖခင်ရဲ့ဂတိတော်ကြီးပဲဒါပေမဲ့ဂတိတော်တွေကိုသိပေမဲ့ကျမတို့တစ်ခါတလေမှာကြာတဲ့အခါမှာစောင့်ရတာကြာတဲ့အခါမှာဖြစ်လာပါမလားဖြစ်ပါမလားဟုတ်ပါမလားဆိုပြီးမှရင်းရိုင်သွားတဲ့အချိန်တွေအများယုံကြည်ခြင်းရိုင်နေသွားတဲ့အချိန်တွေအများကြီးရှိတယ်ဆိုတော့အာဗြဟံကအဲ့လိုဖြစ်သွားတယ်ဖြစ်ပြီးတော့မှသူဘာလုပ်လဲဆိုရင်စာရာပြောတဲ့စကားကိုနားထောင်လိုက်တယ်စာရာကနော်သူ့ကြုံမကိုပေးတယ်အဲ့လိုမျိုးပေါ့ဒါတခြားနည်းနဲ့ဖျားစကားကိုသူကအတိအကျမဟုတ်ဘဲနဲ့သူ့ရဲ့လူအလိုနဲ့ပေါ့နော်ဖျားတခင်ပေါ်မှာတန်တရားနဲ့ဘာဖြစ်လဲဆိုပြီးတော့မှသူကသူ့နီးသူ့လန်းနဲ့ဟာဂရနဲ့ခလေးယူတယ်အဲ့ဒီအတွက်ကြောင့်ဘာဖြစ်လဲဆိုအားလုံးသိတဲ့အတိုင်းเนาะ generation တစ်လျှောက်လို့အခုဒီပါပြဿနာလူမျိုးရေးတွေပါတွေအာဗြဟံမိသားစုထဲမှာရှုပ်ထွေးပြီးတော့မှလူမျိုးရေးပြဿနာတွေဒီနေ့ဒီချိန်ထိရှိတယ်ဒါပေမဲ့အိုက်ဇက်ကိုကြည့်မယ်အိုက်ဇက်ကကိုကြည့်မယ်เนาะအိုက်ဇက်ကလည်းသားမရဘူးကျမ်းစာထဲမှာအိုက်ဇက်တီးတဲ့เนาะထာဝရဖတ်လိုက်တော့เนาะဒီကျွန်မမျက်စိဒီမှာလည်းကောင်းကောင်းမမြင်ဘူးဆိုတော့အိုက်ဇက်ကတဲ့အိုက်ဇက်ကကျတော့ဘာဖြစ်လဲဆိုရင်သူကသူ့ရဲ့မိန်းမပေါ့နော်ရေဘကာကခလေးမရတဲ့ကောင်မှာအိုက်ဇက်ကဆူတောင်းတယ်လို့ပြောထားတယ်အာဗြဟံဆူတောင်းလာမတောင်းဘူးဖခင်ကသူ့ကိုဓာတ်ရိုက်ဂတိပေးတာအာဗြဟံနင့်ကိုငါသားပေးမယ်လို့ဓာတ်ရိုက်ဂတိပေးတာကိုသူကခံရပေမဲ့ယုံကြည်ခြင်းရိုင်နေပြီးတော့မှသူလှုပ်ချင်တာလှုပ်လိုက်တဲ့အခါမှာမိသားစုထဲမှာပြဿနာဖြစ်သွားတယ်အိုက်ဇက်ကဘာလုပ်လဲအိုက်ဇက်ကသူ့အဖေရဲ့အမားမျိုးသူမမားတော့ဘူးသူသိတယ်ငါအဖေကဖယားစကားအတိအကျနားမထောင်ဘဲနဲ့ဖယားကိုအတိအကျမယုံကြည်နိုင်ဘဲနဲ့လှုပ်လိုက်တဲ့အခါမှာငါတို့မိသားစုထဲမှာပြဿနာဖြစ်သွားရတယ်နော်အဲ့ဒါကြောင့်မို့လို့ तू ကမလှုပ်ဘူး तू ဘာလုပ်လဲဖယားသခင်တည်းမှာဆူတောင်းတဲ့အခါမှာဖယားသခင်ကသူ့စကားကိုနားထောင်နေတဲ့ဟာလေလုယာအိုက်ဇက်ကသားရတယ်အိုက်ဇက်ကမိသားစုထဲမှာပြဿနာမရှိဒါကြောင့်ကျွန်မဘာတစ်ခုခွန်အားပေးခြင်းလဲဆိုတကယ်မိသားစုထဲမှာဖခင်နေပေါ့နော်ဖယားစကားကိုအတိအကျနားမထောင်ဘူးဆိုရင်ဖယားသခင်ပြောတဲ့အတိုင်းလိုက်မလုပ်ဘူးဆိုရင်မိသားစုထဲမှာပြဿနာဖြစ်တတ်တယ်ကျမ်းစာကပြောတာကျွန်မပြောတာမဟုတ်ဘူးเนาะဆိုတော့အာဗြဟံကဲတို့အမားမျိုးမမားပဲနဲ့အိုက်ဇက်ကဲတို့ဖယားသခင်မှာဆူတောင်းတတ်တဲ့ဖခင်ကြီးဖြစ်ဖို့လည်းအရေးကြီးတယ်ဟာလေလုယာဒါပေမဲ့ဖယားသခင်အရန်ကောင်းတယ်ဖယားကဘလောက်ထိကောင်းလဲဆိုအာဗြဟံဒီဖယားရဲ့စကားကိုနားမထောင်ဘဲနဲ့ယုံကြည်ခြင်းရိုင်နေပြီးမှเนาะသူပြဿနာဖြစ်ပေမဲ့ဖယားသခင်ကသူ့ရဲ့အနာကိုပြန်ကုပေးတယ်ဟာလေလုယာဖယားကဘလို့ပြန်ကုလဲအာဗြဟံကိုခေါ်တယ်နော်နင့်ရဲ့သားကိုငါ့ကိုပေးတဲ့ရစ်ပူဇော်ဖို့ငါ့ကိုပေးလို့ဖယားကအိုက်ဇက်ကိုလိုချင်လို့တောင်းတာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့အာဗြဟံကပထမတစ်ချိန်ဖယားရှိမှရှိတဲ့သူ့ရဲ့ယုံကြည်ခြင်းကဆုံးရှုံးသွားပြီဖယားရှိမှသူ့ရဲ့ယုံကြည်ခြင်းကဆုံးရှုံးသွားပြီသူ့စိတ်ထဲမှာသူအင်မတန်မှကြေကွဲရင်လည်းကြေကွဲလိမ့်မယ်နောင်တရရင်လည်းနောင်တရမယ်ဖယားစကားကိုငါအတိအကျနားမထောင်လိုက်တဲ့အတွက်ကြောင့်မလို့ငါမိသားစုထဲမှာပြဿနာတွေဖြစ်ရတယ်နော်ဒီအနာကိုဘာဖြစ်လဲဖယားကပြန်ကုပေးတယ်ဖယားကဘာပြောလဲအာဗြဟံနင့်ရဲ့သားငါကိုပေးတယ်ဒီတခါကျတော့အာဗြဟံကဖယားကိုဘာဖြစ်သွားပြီလဲသူယုံသွားပြီငါပေးရင်တောင်မှဖယားကပြန်ပေးမယ်ဖယားဖြစ်တယ်ဟာလေလုယာဘာဖြစ်လို့လဲဆိုဖယားဂတိပေးပြီးပြီဒီသားအဖြစ်နင့်ကိုသားပေးမယ်လို့ငါ့ကိုဂတိပေးပြီးပြီဆိုတော့ဒီသားကိုပေးရင်တော့ဖယားကပြန်ပေးမှာဖြစ်တယ်ဟာလေလုယာဆိုတော့ तू ပေးလိုက်တယ်အဲ့ဒီအခါမှာဘာဖြစ်လဲဆိုရင်ယုံကြည်ခြင်းရဲ့ဖခင်ဆိုပြီးတော့မှဘာဖြစ်လဲချီးမြှောက်ခြင်းခံရတယ်ဆိုတော့ကျမတို့အသက်တာမှာကျမတို့ဖယားစကားနားမထောင်ခဲ့တဲ့အချိန်တွေရှိတယ်ဖယားနဲ့လမ်းလွဲခဲ့တဲ့အချိန်တွေရှိတယ်ဖယားပြောတဲ့အတိုင်းအတိအကျမလုပ်ခဲ့တဲ့အချိန်တွေရှိတယ်အဲ့ဒီဟာတွေအတွက်ကျမတို့နောင်တရနေတာတွေလည်းရှိမယ်ကျမတို့ဝမ်းနည်းနေတာတွေလည်းရှိမယ်ဖယားသခင်ငါ့ကိုစွန့်လိုက်ပြီလားပြစ်လိုက်ပြီလားဆိုတော့ဖယားကိုကျမတို့နော်တန်တရားနဲ့ဖယားရှိကိုမသွားရဲတော့တဲ့အချိန်တွေလည်းရှိမယ်ဒါပေမဲ့ဟာလေလုယာဖယားရှိကျမတို့ရဲ့အနာတွေကိုကုပေးတဲ့ဖယားဖြစ်တယ်ဟာလေလုယာယုံကြည်ခြင်းအဖြစ်ဖယား
chỉ ga này tu quế đó đấy Abraham dùng chỉ chỉ áp phía phải cái biển khổ ra phía đấy Hallelujah nào số mà dùng chỉ chỉ phá kinh số bị mà khánh ya đấy đại cái trồng nông biểu ra bọn nó sưu đào mà phá kinh này lấy sưu đào mà phải cái nào thầu mà à đi cái mi ta du đấy biết ta nào bây giờ chúng taรู้âm nhạc tâm mi đấy cái very simple very plain tu cao hay cô cao này về âm nhạc ấy sốc sốc tu đấy mới xỉuပြောပြတာတဘောနော်ကြုံတုံးလေးပါကျမတို့လို့မထင်ပါနဲ့ကျမတို့အကြောင်းပြောလို့မထင်ပါနဲ့ဆိုတော့အမျိုးသမီးတွေရဲ့တဘာဝပေါ့နော် very simple တွေဒါပေမဲ့အမျိုးအဲ့ဒါကြောင့်မို့လို့ပေါ့နော်ကျမတို့အမျိုးသားတွေပြဿနာတစ်ခုခုနောက်ပြောချင်တာကနာခံလွယ်တယ်တခုခုဆိုရင်ကျမတို့ပြဿနာလေးကြောက်တတ်တယ်ဟိုလူဒီလိုပြောမယ်ဟိုလူမျက်နှာကြည့်ရအမျိုးစုံပေါ့ဒါပေမဲ့အမျိုးသားတွေကြတော့သူတို့ရဲ့ nature ကအမြဲတမ်းသူတို့ကနော် active ဖြစ်တယ်နော်အယိုးတွေလည်းအများကြီးရှိတယ်ဆိုတော့လေနော်ဆိုတော့ပြဿနာတခုခုဖြစ်ရင်ကျမဖခင်တွေကိုပေါ့နော်ပြောချင်တယ်ပြဿနာလုပ်တဲ့ဖခင်မဖြစ်ကြပါနဲ့ပြဿနာကိုရှင်းပြီးတော့မှဖယားစကားနားထောင်ခြင်းအဖြစ်ဖယားအလိုတော်ကိုအတိအကျလိုက်လျှောက်ခြင်းအဖြစ်စူတောင်းခြင်းအဖြစ်အိမ်တော်မိသားစုကိုဥဆောင်နေဖခင်တွေဖြစ်ကြပါစေအဲ့ဒီခါမှာကျမတို့ဒီနေ့ပေါ့နော် Mother's Day ဆိုပြီးမှအရှိမတစ်နှစ်တစ်ကြိမ်ပန်းပေးတာထက်ပိုပြီးတော့မှမိခင်တွေကိုကူညီရာရောက်တယ်ဟာလေလုယာဆိုတော့နော်ဒီဘရရဲ့ဝိညာဉ်ရှိပါပြီးတဲ့အခါမှာစူတောင်းပါဒါကယုံကြည်ခြင်းတိုးပွားစေတဲ့အရာတွေဖြစ်တယ်နောက်တစ်ချက်ကျမပါစိတ်ရှည်ပါနော်နာခံနေတဲ့အချိန်ပေါ့နော်ဖခင်ရဲ့ကျမတို့တစ်ခုခုကိုကြုံနေတဲ့အချိန်မှာကျမတို့စိတ်ရှည်ပြီးတီးခံပါစိတ်ရှည်တီးခံပါလို့ဘာလို့ပြောချင်လဲဆိုရင်ဖခင်ကအားမလျှော့နဲ့ဖခင်ကလူကိုဖန်ဆင်းတဲ့အချိန်မှာကျမဒီကဘာဦးကျန်းနှစ်မှာနော်ကဘာဦးကျန်းနှစ်မှာ21မှာထင်တယ်နော်နှစ်21မှာဘာဖြစ်ဖခင်ကလူကိုဖန်ဆင်းတဲ့အခါမှာတဲ့ဘလို့ဖန်ဆင်းလဲဆိုတော့လူကိုမဟုတ်ဘူးအမျိုးသမီးကိုဖန်ဆင်းတဲ့အခါမှာအာဒံကိုဘာလုပ်လိုက်လဲကြီးစွာသောအိတ်ချင်းနဲ့အိတ်ခိုင်းလိုက်တယ်တဲ့အာဒံအိတ်နေတဲ့အချိန်မှာဘာလုပ်လဲအယိုးကိုထုတ်ပြီးမှစိတ်ဆက်စွာပြုတ်ပြင်တယ်ပေါ့နော်အသေးစိတ်အသေးချာလုပ်တယ်ဆိုလိုချင်တာကအာဒံကအရင်မပြောဘူးဖခင်ကိုရောကျွန်တော်တခုခုလိုနေတယ်တခုခုလိုအပ်နေလို့ဘာလိုလဲကြည့်ပြီးလုပ်ပေးပါလို့အာဒံကမပြောဘူးဖခင်ကလူကိုကြည့်တဲ့အခါမှာသူဟာအထောက်အမလိုနေတယ်ဆိုပြီးမှသိပြီးမှလှုပ်ပေးတဲ့ဘုရားဖြစ်တယ်ဟာလေလုယာကျမတို့အသက်တာမှာကျမတို့ဘာလိုအပ်နေလဲဆိုတာဘုရားကကျမတို့မပြောဘဲသိတဲ့ဘုရားဖြစ်တယ်ဟာလေလုယာပြီးတဲ့အခါမှာလှုပ်ပေးတယ်လှုပ်တဲ့အခါမှာကျမအယမ်းသဘောကျတယ်ဘုရားကအာဒံကိုအိတ်ခိုင်းလိုက်တယ်တဲ့အာဒံကိုခေါ်ပြီးမှအာဒံထနင့်အယိုးထုတ်ပြီးပြီနော်နင်ဘလို့ပုံစံကြိုက်လေဟိုဘယ်နားလေးမှာဘလို့ကြိုက်လေအာဒံနဲ့တူတူမလုပ်ဘူးအာဒံကိုအိတ်ခိုင်းလိုက်တယ်ဘာလို့ဆိုဖယားကလူကဘေးနာကနေမှဖယားကိုဟိုပြောဒီပြောဟိုလှုပ်ပေးပါဒီလှုပ်ပေးမှအာယုံနောက်တာတွေဖယားမလိုဘူးလူကိုအိတ်ခိုင်းထားလိုက်တယ်ပါဇက်ပိတ်ခိုင်းထားတယ်ဟာလေလုယာနော်ဆိုတော့ကျမတို့အသက်တာမှာတခုခုလိုအပ်နေတဲ့အချိန်ကဖယားသခင်ကကျမတို့ကဟိုဟာတွေလိုအပ်နေဒီဟာကိုတော့လှုပ်ပေးပါဒီဟာလှုပ်ပေးပါဒီလိုပုံစံပေးပါဟိုလိုပုံစံပေးပါဆိုပြီးလှုပ်ပေးဖို့မဟုတ်ဘူးစိတ်ချလက်ချနဲ့ကျမတို့ဘာလုပ်ဖို့လိုလဲအိတ်နေလိုက်ကျမဆိုကျမစိတ်ညစ်အိတ်တယ်တကယ်ကျမထမင်းမစားဘဲနေနိုင်တယ်ကျမမအိတ်ဘဲမနေနိုင်ဘာဖြစ်လို့လဲဆိုတော့ဒီဝင်တွေကိုကိုမတက်နိုင်တာတွေကိုကျမတို့ဘာလို့ထမ်းမလဲကျမ်းစာကဘာပြောလဲဝင်လေး၍ပင်ပန်းသူပေါင်းငါထန်လားငါချမ်းသာပေးမယ်ဆိုတော့ကျမတို့မနိုင်တဲ့အရာတွေကိုကျမတို့ကကိုယ့်ဟာကိုယ်ထမ်းနေတဲ့ရွေးကကျမတို့ဖယားသခင်ကိုယုံကြည်ခြင်းအားနည်းနေတာဖြစ်တယ်ကျမတို့သိထားဖို့ကဘာသိထားမလဲဖယားသခင်ဒီလူကိုအာဒံကိုဖန်ဆင်းပြီးတဲ့အခါမှာအာဒံဘာလိုအပ်လဲသိတဲ့အတွက်ကြောင့်အကောင်းဆုံးလုပ်ပေးဖို့ရတဲ့ဖယားကငြိမ်ငြိမ်လေးအိတ်ခိုင်းထားတယ်ဖယားကိုအာယုံသွားမနှောက်နဲ့ဟိုလိုဒီလိုဖယားကိုဆရာသွားမလုပ်နဲ့ကိုရောဖယားကကျမတို့မပြောဘဲနဲ့ကျမတို့အသက်တာရဲ့အကောင်းဆုံးတွေကိုလှုပ်ပေးနေတယ်လှုပ်တဲ့အခါမှာမိမကိုလှုပ်တဲ့အခါမှာဘာလဲစိစက်စွာပြုပြင်နေတယ်အသေးစိတ်အကောင်းဆုံးလှုပ်ပေးနေတာဖယားကဆိုကျမတို့အသက်တာမှာလိုအပ်နေတဲ့အရာကိုဖယားကသိပြီးတော့မှအသေးစိတ်အကောင်းဆုံးလှုပ်ပေးနေတာဖြစ်တယ်ဟာလေလုယာယုံကြည်ပါစိတ်ချပါ
ဆိုတော့နောက်ဆုံးတစ်ချက်ပေါ့နော်ကျမတို့ဒီကျမ်းချက်ကိုကျမတို့တူတူဖတ်ကြည့်ရအောင်တစ်ကောခန်းကြီး9:24နော်ကျမတို့တွေ့ပြီဆိုရင်အတူတူတစ်ချက်လောက်ဖတ်ကြည့်ရအောင်ခန်းကြီး9:24မှာကောရိန္သုဩဝါဒစာဆောင်အာမင်မြန်မာလိုမှာနော်ဘာဖြစ်လဲမြေတလင်းမှာပြိုင်၍ပြေးကြတော်သူအပေါင်းတို့သည်ပြိုင်၍ပြေးကြတော်လေတယောက်သေးတာလေးစူရတယ်တဲ့ဟာလေလုယာပြေးတဲ့လူအများကြီးရှိတယ်ဒါပေမဲ့ဘာဖြစ်လဲစူရတဲ့လူတယောက်ပဲရှိတယ်ဆိုတော့ရှင်ပေါလုကဒါကိုဘာအတွက်နဲ့ပြောတာလဲဆိုတော့သူကဒီအထက်ကဒီသူ့အပေါ်ကကျမ်းစာတွေကြည့်တော့ဧဝံဂေလိအကြောင်းပြောနေတာဖြစ်တယ်ဧဝံဂေလိလုပ်တဲ့အခါမှာဒီဧဝံဂေလိလုပ်တဲ့အခါမှာအခက်အခဲတွေတွေ့တယ်ပြဿနာတွေဖြစ်လာလို့ရှင်စိတ်တကြပြီးတော့မှပေါ့နော်လမ်းလွဲသွားကြတယ်အချို့လဲရုပ်ရော့သွားတယ်အဲ့ဒီအခါမှာအဆုံးထိပြေးနိုင်တဲ့သူကမရှိဘူးမကြံဘူးတယောက်ပဲဆူရမယ်လို့သူကပြောတာဖြစ်တယ်ဒါပေမဲ့အဲ့ဒီဟာကကျမတို့အသက်တာမှာနေ့စဉ်လိုအပ်တဲ့အရာတွေအတွက်လေအသုံးကျတဲ့ကြမ်းချက်ဖြစ်တယ်ဟာလေလုယာသူကဘာပြောခြင်းလဲဆိုရင်ကျမတို့ပြေးတဲ့အခါမှာနော်ကျမတို့ပန်းတိုင်ဆိုတာကျမတို့ယုံကြည်သူတွေအတွက်ကျမတို့ရဲ့ပန်းတိုင်ဒီခရစ်တော်ပဲဖြစ်တယ်ဟာလေလုယာဝိညာဉ်ရေးရာအားဖြင့်ဆိုရင်ခရစ်တော်ရဲ့အသက်တာနဲ့တူလာတဲ့ခရစ်တော်နဲ့တူလာတဲ့အသက်တာပဲဖြစ်တယ်ဟာလေလုယာနောက်ပန်းနိုင်တစ်ခုကကျမတို့သွားတဲ့အခါမှာဘာဖြစ်လဲကောင်းကင်ရောက်မယ်အဆုံးမှာယုံကြည်ခြင်းနဲ့အဆုံးထိပြေးရင်ကောင်းကင်ရောက်မယ်ဒီနှစ်ခုပဲရှိတယ်ဆိုတော့ကျမတို့ပြေးတဲ့အခါမှာလူတွေကနော်ပြေးတဲ့အခါအားလုံးရှင်ပေါလုကပြောတာကဘာလို့ဒီဥပမာကိုပေးလဲဆိုတော့ပြေးတဲ့အခါမှာ line တွေရှိတယ်ပြေးတဲ့အခါမှာတဲ့အောက်ကကြမ်းကြက်ပိုင်တယောက်နဲ့တယောက်တွန်းပြီးမှပြေးလို့မရဘူးတဲ့ကိုပြေးလန်းကိုသွားနေတဲ့အခါမှာကိုဘေးနားကလူကိုကတွန်းစရာမလိုဘူးဟာလေလုယာကိုလမ်းကိုပြေးတယ်တဲ့ပြေးတဲ့အခါမှာဘာဖြစ်လဲဆိုပြေးရင်နဲ့ကျမတို့ဘာဖြစ်လာလဲဆိုမောလာတတ်တယ်ပြေးရင်နဲ့ဘာဖြစ်လာလဲဆိုရင်အားနေလာတတ်တယ်ဘာဖြစ်လို့ကျမတို့အားနေလာလဲဘာဖြစ်လို့မောလာလဲဆိုကျမတို့တတ်လုံမကောင်းလို့ဖြစ်တယ်ဟာလေလုယာဘဝလမ်းတော့အခက်အခဲတွေကျမတို့အသက်ရှင်တဲ့ရွေးကျမတို့ကြုံရမယ့်လမ်းဖြစ်တယ်အဲ့ဒီမှာကျမတို့ပြေးနေတဲ့အချိန်မှာပန်းနိုင်ကိုမရောက်မချင်းပြေးနေတဲ့အချိန်မှာကျမတို့ကိုခံအားမကောင်းဘူးဆိုရင်ကျမတို့အချိန်မရွေးလမ်းမှာကြံခဲ့မှာဖြစ်တယ်ဟာလေလုယာစူရတဲ့သူကျမတို့မဖြစ်နိုင်ဘူးကိုခံအားကောင်းဖို့လိုတယ်အပြေးသမားတယောက်ကကိုခံအားကောင်းဖို့လိုတယ်လို့ကျမတို့ယုံကြည်သူတွေဒီယုံကြည်ခြင်းကိုခံအားကောင်းဖို့လိုတယ်ယုံကြည်ခြင်းခွန်အားကောင်းဖို့လိုတယ်ယုံကြည်ခြင်းနဲ့ကျမတို့မပြေးဘူးဆိုရင်ဖယားသခင်တတ်နိုင်တယ်ဖယားရဲ့ကြီးမြတ်ခြင်းဖယားရဲ့တတ်နိုင်ခြင်းယုံကြည်ခြင်းနဲ့ကျမတို့အဆုံးထိမပြေးဘူးကျမတို့ရဲ့ဝိညာဉ်ခွန်အားကအားနည်းနေတယ်ယုံကြည်ခြင်းခွန်အားကအားနည်းနေတယ်ဆိုလို့ရှိရင်ကျမတို့လမ်းမှာကြံခဲ့လိမ့်မယ်နော်လမ်းမှာကြံခဲ့လိမ့်မယ်အဆုံးထိမပြေးနိုင်ဘူးစုလည်းမရနိုင်ဘူးဆိုတော့ကျမတို့အသက်တာမှာကျမတို့ရဲ့အသက်တာဒီအဆုံးထိပြေးဆိုတဲ့ဟာကဖယားသခင်ရဲ့ကောင်းကြောင်းနော်ရှင်ပေါလုကဘာပြောဆိုဧဝံဂေလိကိုကြားပြောပြီးမှဧဝံဂေလိဆိုတာဖယားကောင်းတဲ့အရာကိုပဲပြောတာလွယ်လွယ်လေးလူနားလေအောင်ဖယားသခင်ကောင်းမြတ်တဲ့ဖယားကယ်တင်တယ်ဖယားကျေးဇူးပြုတယ်ဖယားကောင်းတယ်ဆိုတော့ဖယားကယ်တင်ခြင်းကောင်းတယ်ဖယားကောင်းတဲ့အရာတွေကိုပြောပြီးမှအဆုံးကိုသွားဖို့ဖြစ်တယ်ဟာလေလုယာဆိုတော့ဖယားကောင်းတာတွေကိုကျမတို့ပြောပြီးမှအဆုံးအထိသွားဖို့ဆိုတာကကျမတို့ရဲ့ယုံကြည်ခြင်းကအဆုံးထိရောက်အောင်ခွန်အားရှိဖို့လိုတယ်ဟာလေလုယာကျမတို့ယုံကြည်ခြင်းအားနည်းနေတယ်ဆိုရင်ကျမတို့ရဲ့ဝိညာဉ်ရေးရာအခါအားနည်းနေတယ်ဆိုရင်ကျမတို့အဆုံးထိမပြေးနိုင်ဘူးဆိုတော့အခုနပြောသလိုနော်ကျမတို့ဘာလုပ်ဖို့လိုအပ်တယ်လဲကျမတို့မိခင်တွေဒီကျမတို့ပြန်သွားခြင်းနဲ့ဒီဘရာ prophet Deborah ရဲ့ဝိညာဉ်သဘောရှိဖို့လိုတယ်ဝိညာဉ်ရေးရာမှာကျမတို့ရှေ့ရောက်နေဖို့လိုတယ်ကျမတို့မိသားစုအတွက်ကျမတို့သားသမီးတွေအတွက်ကျမတို့မိသားစုတွေအတွက်ကျမတို့ဒီဘရကဲတို့နော်ဓာမကင်ဘဲနဲ့ဝိညာဉ်တော်ကိုကင်ဆွဲပြီးမှကျမတို့ဥဆောင်နေဖို့လိုတယ်ကိုအိမ်မငိုင်းနဲ့အမြဲတမ်းနိုးပါဆိုပြီးမှကျမတို့အမြဲတမ်းနိုးစော်နေဖို့လိုတယ်ဟာလေလုယာဆူတောင်းတဲ့မိခင်တွေကိုဘာဖြစ်လဲဘုရားသခင်ရှာနေတယ်ဟ
ဟာနာကဖယားရှိမှဆူတောင်းတဲ့အခါမှာဖယားသုံးလို့ရတဲ့ပရောဖက်ကထွက်လာတယ်ဟာလေလုယာဆိုတော့ဆူတောင်းမှာကျွန်တော်တို့သားသမီးတွေအတွက်ဆူတောင်းမှာပြီးတဲ့အခါမှာဖြစ်တဲ့စိတ်ရှည်ပါအမောင်ကိုမကြောက်နဲ့ပြဿနာကြုံနေအခက်အခဲကြုံနေအမောင်ကိုလုံးဝမကြောက်ပါနဲ့ကျွန်တော်တို့ယုံကြည်ခြင်းသည်အမောင်ထဲမှာပဲအပွင့်ပွင့်အသီးသီးအပင်ဖြစ်တာဖြစ်တယ်ဟာလေလုယာနော်အမောင်ထဲမှာပဲကျမတို့တွေယုံကြည်ခြင်းကတိုးပွားတာဖြစ်တယ်ပြဿနာအခက်အခဲဆိုတာဖယားသခင်ကကျမတို့ယုံကြည်ခြင်းတွေကြီးပွားဖို့ရာတစားလုပ်ပေးနေတာဖြစ်တယ်ဟာလေလုယာဆိုတော့နောက်ဆုံးမှာနော်ဒီစာလံ136မှာပြောလို့ဖယားသခင်သည်ဂယုဏတော်ကြီးမြတ်သောကြောင့်ဖယားသခင်ရဲ့နာမတော်ကိုချီးမွမ်းကြလို့ကျမတို့ယုံကြည်သူတွေရဲ့အသက်တာကဖယားရဲ့ကောင်းမြတ်ကြောင်းကိုပြောပြီးမှအဆုံးထိသွားဖို့ဖြစ်တယ်ဆိုတော့အဲ့ဒီပြေးတဲ့လမ်းကိုအဆုံးထိသွားတဲ့တစ်လျှောက်လုံးမှာဖယားကောင်းကြောင်းကျမတို့ပြောသွားဖို့လိုတယ်ဆိုတော့ဖယားရဲ့ကောင်းမြတ်ကြောင်းကျမတို့ပြောဖို့ရာအတွက်ဖယားသခင်ကသူကောင်းတယ်ဆိုတာကိုတတ်သိထူလိုက်မယ်ဟာလေလုယာကောင်းတယ်ဆိုတာကိုကျမတို့ကရှောက်ပြောနေဖို့မဟုတ်ဘူးကျမတို့ရှောက်လဲပြောလို့မရဘူးဖယားကိုယ်တိုင်တတ်သိထူလိုက်မယ်ဖယားကတတ်သိတွေပေးလိုက်မယ်အခက်အခဲချာကကျမတို့အောင်မြင်လာတာတွေဖယားမဆာဒါတွေကဖယားရဲ့ကောင်းမြတ်ကြောင်းကိုပြောဖို့ဖယားကိုယ်တိုင်တတ်သိထူမဲ့အရာတွေဖြစ်တယ်ဟာလေလုယာဆိုတော့ဒီကျမတို့နော်အရောက်စီတိုင်းပေါ့ကျမတို့အခုပြန်ပြီးတော့မှဆင်ခြင်ရအောင်ကျမတို့မိခင်တွေပေါ့နော်ကျမတို့အသက်တာမှာဒီနေ့ဒီအချိန်ကစပြီးငါအိတ်ငိုက်နေတယ်ဆိုရင်ငါနိုးထားတော့မယ်ဟာလေလုယာငါရဲ့ဝိညာဉ်ကိုငါနိုးထားတော့မယ်ဒေဘရာရဲ့ဝိညာဉ်ကဲဆိုငါဝိညာဉ်ကိုငါနိုးထားတော့မယ်ဆိုမှကျမတို့ဖယားရှိမှစက္ကပ်ရအောင်နော်ဟာနာကဲဆိုကျမတို့သားသမီးအတွက်ဆူတောင်းပေးတဲ့မိခင်တွေဖြစ်ကြရအောင်ဟာလေလုယာဖယားကလူကိုလှုပ်တဲ့အခါမှာနော်အိတ်ခိုင်းထားပြီးမှလှုပ်တဲ့အခါမှာကျမတို့ကိုယ့်ရဲ့အနာဂတ်ကိုစိတ်ချရအောင်ကျမတို့အသက်တာမှာကျမတို့လူအသက်တာဆိုတာကလေဖြစ်ချင်တာတွေနဲ့မဖြစ်ချင်တာတွေနဲ့ဟိုဖယားတတ်နိုင်တာမရှုပ်ထွေးပြီးတော့မှစိုးရိမ်နေပြီးတော့မှအဆုံးထိသွားဖို့မဟုတ်ဘူးဖယားကအိတ်ခိုင်းထားပြီးတော့မှအကောင်းဆုံးလှုပ်ပေးနေတယ်ဆိုတာကိုယုံကြည်ပြီးတော့မှအဆုံးထိသွားဖို့ဖြစ်တယ်ဟာလေလုယာဆိုတော့ဖယားအရောက်စီကျမတို့မတည့်ရက်ပြီးတော့ပါမနော်ဒီ worship ဖွဲ့တွေ live ကျမတို့စိတ်နှလုံးသားကိုပြင်ဆင်ရအောင်အထူးသဖြင့်မိခင်တွေဒီကနေ့မှာပေါ့နော်ဖယားသခင်ကောင်းမြတ်တယ်ဆိုတာဖယားကမဆပြီးတော့မှအကောင်းဆုံးသောမိခင်ဖြစ်ဖို့ရဝိညာဉ်ရေးရဥဆောင်တဲ့မိခင်ဖြစ်ဖို့ရဆူတောင်းခြင်းအားကြီး